မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်အော်တိုဘာလ9ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းအနေဖြင့်အချင်းထောင်တွင်ဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိ၍မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ယနေ့မနက်ကြာဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။အချင်းထောင်တွင်ဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိ၍မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ယနေ့မနက်ကြာဆုံးခဲ့ပါတယ်။ယနေ့အောက်တိုဘာ9ရက်နေ့မနက်ခင်း3နာရီအချိန်တွင်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကြာဆုံးသွားကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကအတည်ပြုဆိုထားပါတယ်။မကွဲလွန်ခင်အချိန်တွင်စစ်ကောင်စီအနေဖြင့်လွတ်ငြိမ်းသက်သာခွင့်ပေးခဲ့ကြောင်းလည်းကြားသိရတယ်လို့ဖော်ပြပါဗျာ။အကြံဖတ်စစ်ကောင်စီနှင့်အချင်းဦးစီးဌာနအနေဖြင့်ထောင်တွင်းဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိ၍ကွယ်လွန်ခဲ့သည်ဟုသည့်သတင်းစကားများမြန်မာပြည်သူများနှင့်ကမ္ဘာပြည်သူများထံပြန့်နှံ့သွားမည်ကိုကြိုတင်ကာကွယ်ရန်အတွက်သာလွတ်ငြိမ်းချမ်းသာခွင့်ကိုမကွယ်လွန်ခင်ချိန်တွင်လာရောက်ဖတ်ကြားခြင်းပင်ဖြစ်တယ်လို့ဆိုပါတယ်။ထောင်တွင်းကျန်းမာရေးနှင့်ညီညွတ်သည့်စားတောက်နေထိုင်ရေးအပြည့်အဝမရခြင်း၊တောက်သုံးရည်များတွင်ခဲတပ်ပါဝင်မှုများပြားခြင်း၊ထောင်တွင်းဆေးဝါးမလုံလောက်ခြင်းနှင့်အရေးပေါ်ဆေးဝါးကုသရမည့်နိုင်ငံရေးအကျဉ်းသားများကိုလုံခြုံရေးအကြောင်းပြချက်ဖြင့်ထောင်ပြင်ပဆေးရုံတို့အချိန်နှင့်တပြေးညီပို့ဆောင်ပေးခြင်းမရှိသောကြောင့်နိုင်ငံရေးအကျဉ်းသားအချင်းသူများမကြဆုံးသင့်ပဲကြဆုံးခဲ့ရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကဖော်ပြပါဗျာ။2024ခုနှစ်ဇန်နဝါရီလမှအောက်တိုဘာလ9ရက်နေ့အတွင်းထောင်တွင်းဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိ၍ကြဆုံးခဲ့ရသူနိုင်ငံရေးအကျဉ်းသား12ဦးနှင့်နိုင်ငံရေးအကျဉ်းသူ2ဦးစုစုပေါင်း13ဦးကြဆုံးခဲ့ရပါတယ်ခင်ဗျာ။ဒုတိယသတင်းအနေဖြင့်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာမြန်မာနိုင်ငံဒီမိုကရေစီရရှိရေးကြိုးပမ်းရာတွင်မေ့ပြောက်၍မရနိုင်သောပုဂ္ဂိုလ်တဦးဖြစ်ကြောင်းဝန်내ကြောင်းတဝန်လွာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကပေးပို့တဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာမြန်မာနိုင်ငံဒီမိုကရေစီရရှိရေးကြိုးပမ်းရာတွင်မေ့ပြောက်၍မရနိုင်သောပုဂ္ဂိုလ်တဦးဖြစ်ကြောင်းကိုအော်တိုဘာ9ရက်မှာပေးပို့တဲ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ၏ဝန်내ချောင်းတဝန်လွှာမှဖော်ပြထားပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်သည်2024ခုနှစ်အော်တိုဘာလ9ရက်နေ့နနက်3နာရီအချိန်တွင်ကွယ်လွန်သွားပြီဖြစ်ကြောင်းကြားသိရသည့်အတွက်မိမိတို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအနေဖြင့်ကျန်းရစ်သူမိသားစုဝင်များနဲ့ထပ်တူအထူးပင်ဝမ်းနဲ့ကြည်ခွဲရတယ်လို့ဖော်ပြပါဗျ။မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်သည်မြန်မာနိုင်ငံဒီမိုကရေစီရရှိရေးကြိုးပမ်းရာတွင်မေးပြောက်၍မရနိုင်သောပုဂ္ဂိုလ်တဦးဖြစ်ပြီးအာဇာနည်မျိုးတရားမရှိဆိုသလိုလူသေးတော်လဲနာမည်မသေးသောပုဂ္ဂိုလ်တဦးအဖြစ်မြမသမိုင်းတွင်ကပီးထိုးနိုင်ခဲ့ပြီဖြစ်တယ်လို့ဖော်ပြပါဗျ။အကြံဖတ်စစ်ကောင်စီ၏ညှဉ်းပန်းနှိပ်စက်မှုဒဏ်များကိုနောက်ဆုံးထွက်သက်အချိန်ထိအရှုံးမပေးလက်မမြောက်ဖဲစန့်ကျင်တိုက်ပွဲဝင်ခဲ့သည်မှာလေးစားအတူယူပွဲကောင်းတကယ်သို့ရင်းနှင့်ပွဲလဲကောင်းလာပြီးမြန်မာတနိုင်ငံလုံးဒီမိုကရေစီရရှိရေးအတွက်ဆိုသောခံယူချက်ကိုမြဲမြံစွာဆုပ်ကံရင်းတရားမျှတမှုအတွက်အသက်ပေးဆက်ခဲ့ရသောအာဇာနည်ပုဂ္ဂိုလ်အဖြစ်မြန်မာနိုင်ငံသူနိုင်ငံသားတို့ကရင်းနှဲတွင်မေ့ပြောက်၍မရနိုင်သောဖြစ်ရပ်တစ်ခုအဖြစ်အစဉ်အမြဲတရိယာအောင်းမိတ်နေမှာဖြစ်တယ်လို့ဆိုပါတယ်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခြင်းသည်မိမိတို့ပြည်သူလူထုအတွက်လွန်စွာကြီးမားသောဆုံးရှုံးမှုတစ်ခုဖြစ်ကာအသက်ပေးဆက်ကာဒီမိုကရေစီကိုကာကွယ်ထိန်းသိမ်းခဲ့သည့်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်၏မပြီးဆုံးသေးသောဒီမိုကရေစီတိုက်ပွဲကိုမိမိတို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေဖြင့်အခြားသောတော်လှန်ရေးအင်အားစုအသီးသီးနှင့်အတူဆက်လက်အကောင်အထည်ဖော်ဆောင်ရွက်သွားမည်ဖြစ်ကြောင်းအလေးနက်ဂရုပြုအပ်တယ်လို့ဖော်ပြပါရခင်ဗျာဆလဘီဒေါက်တာဇော်မြင့်မောင်ကွယ်လွန်ခြင်းအတွက်ဝန်내ချောင်းပြည်တော်စုဝန်ကြီးဒေါ်စင်မအောင်ဝန်내စကားဆိုတဲ့သတင်းကိုတင်ပြပေးပါမယ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခြင်းအတွက်ဝန်내ချောင်းပြည်တော်စုဝန်ကြီးဒေါ်စင်မအောင်ဝန်내စကားဆိုလိုက်ပါတယ်အောက်တိုဘာ9ရက်ဆိုရှယ်မီဒီယာမှာပြည်တော်စုဝန်ကြီးဒေါ်စင်မအောင်ကဆိုထားပါတယ်နောက်ဆုံးအချိန်ထိယုံကြည်ရာရဲဝံ့စွာယက်တီပြခဲ့တဲ့နိုင်ငံရေးသမားတယောက်ခေါင်းဆောင်တယောက်ကိုတော့ဆုံးရှုံးရတယ်လို့လက်မခံကျင်သေးဘူးဆရာအနက်ရောင် profile မပြောင်းကျင်တော့ဘူးမန္တလေးရောက်ရင်မတွေ့ရတော့ဘူးသို့တော့ဆရာလက်ထက်ကတောက်ပခဲ့တဲ့မန္တလေးကိုတော့မေ့ကြလိမ့်မယ်မထင်ဘူးနောက်ဆုံးအချိန်ထိမတရားမှုကိုမထေပြုံးနဲ့အန်တူသွားခဲ့မယ်ဆိုတာအသေးချာယုံနေဆရာလို့ဝင်းကြီးကဆိုထားပါတယ်
ပြည်သူအစိုးရလက်ထက်မန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒေါက်တာဇော်မြင့်မောင်အားစစ်အုပ်စုကလုံလောက်တဲ့စေကူတမှုမပေးခဲ့ဘူးလို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးကံကောခရိုင်အမှတ်73တက်ရင်နေမြေအတွင်းရေဘေးကြောင့်အခက်ခဲဖြစ်ပေါ်နေကြသောကြေးရွာတရွာမှပြည်သူများအတွက်အိမ်အောင်စုတစုလင်ကြက်တသိန်းနှုန်းဖြင့်အိမ်အောင်စု184စုအတွက်ကူညီပေးတဲ့သတင်းကိုတင်ပြပေးပါမယ်။ကံကောခရိုင်အမှတ်73တက်ရင်နယ်မြေအတွင်းရေဘေးကြောင့်ခက်ခဲဖြစ်ပေါ်နေကြသောကြေးရွာတရွာမှပြည်သူများအတွက်အိမ်အောင်စုတစုလင်ကြက်တသိန်းနှုန်းဖြင့်အိမ်အောင်စု184စုအတွက်ကူညီခဲ့ကြောင်းကိုအော်တိုဘာလအတွင်းကံကောခရိုင်အမှတ်73တက်ရင်ကအသိပေးဆိုထားပါတယ်။မိမိတို့တက်ရင်73နယ်မြေအတွင်းရေဘေးကြောင့်ခက်ခဲဖြစ်ပေါ်နေကြသောကြေးရွာတရွာမှပြည်သူများအတွက်အိမ်အောင်စုတစုလင်ကြက်တသိန်းနှုန်းဖြင့်အိမ်အောင်စု184စုအတွက်စုစုပေါင်း184သိန်းကျပ်အားသွားရောက်ကူညီပေးခဲ့ကြတယ်လို့ဆိုပါတယ်။လူမှုအဖွဲ့အစည်းတစ်ခု၏ကူညီထောက်ပံ့မှုအားစောမြို့နယ်ကျန်းမာရေးတာဝန်ခံ၏ချိတ်ဆက်မှုဖြင့်အမျိုးသားညီညွတ်ရေးအစိုးရစောမြို့နယ်ရက်ကြီးအုပ်ချုပ်ရေးမှူးများစောမြို့နယ်ကျန်းမာရေးအဖွဲ့ဝင်များနှင့်စုပေါင်းပြီးသွားရောက်ကူညီခဲ့ကြခြင်းဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။ဆလဘီဆန်ဖရန်ဗေးအေရီယာတွင်34ကြိမ်မြောက်နှွေဦးလက်ဖက်ရည်ဝိုင်းမှအစားအသောက်ရောင်းချရငွေအမေရိကန်ဒေါ်လာ13,000ကျော်ရရှိခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။အမေရိကန်နိုင်ငံဆန်ဖရန်ဗေးအေရီယာတွင်34ကြိမ်မြောက်နှွေဦးလက်ဖက်ရည်ဝိုင်းမှအစားအသောက်ရောင်းချရငွေအမေရိကန်ဒေါ်လာ13,000ကျော်ရရှိခဲ့တယ်လို့အော်တိုဘာ9ရက်မှာနှွေဦးဒေါ်လာရင်းရမုံငွေထောက်ပို့ပေးနေတဲ့နှွေဦးလက်ဖက်ရည်ဝိုင်းမိသားစုထံကသိရပါတယ်။ရေဘေးအတွက်ရမုံငွေပွဲအပြင်ယခုလိုလစဉ်မပြတ်နှွေဦးဒေါ်လာရင်းထောက်ပို့လက်ဖက်ရည်ဝိုင်းကိုလည်းအစင်လာမပြတ်ကျင်းပခဲ့ကြတာဖြစ်ပါတယ်။တာဝန်ယူမှုတာဝန်ခံမှုရှိတဲ့ထောက်ပို့တွေနဲ့တာဝန်ယူမှုတာဝန်ခံမှုရှိတဲ့မြန်မာပြည်တွင်းကတော်လင်းအင်အားစုတွေဆက်လက်လက်တွဲချိတ်ဆက်ရုန်းကန်သွားကြပါမယ်လို့နှွေဦးလက်ဖက်ရည်ဝိုင်းမိသားစုကတာဝန်ရှိသူတဦးကရေဒီယို NUG ကိုပြောပါတယ်။ချက်ပြုတ်လူတန်းပေးသောအလူရှင်များ၊ငွေသားလူရှင်များ၊ဝယ်ယူအားပေးသောမိတ်ဆွေများ၊ဝိုင်းဝန်းကူညီသောမိတ်ဆွေများအားလုံးကိုကျေးဇူးတင်ရှိတယ်လို့နှွေဦးလက်ဖက်ရည်ဝိုင်းမိသားစုကအသိပေးကြေညာပါတယ်ခင်ဗျာ။ယခုနောက်ဆုံးသတင်းအနေဖြင့်အစိုးရဖြူဖြူကျော်သိန်းလန်ဒန်မှာနိုဝင်ဘာ2ရက်နေ့ရှိုးပွဲကျင်းပမယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။အစိုးရဖြူဖြူကျော်သိန်းလန်ဒန်မှာနိုဝင်ဘာ2ရက်နေ့ရှိုးပွဲကျင်းပမယ်လို့အော်တိုဘာလအတွင်းဆိုရှယ်မီဒီယာမှာအသိပေးဆိုပါတယ်။ချစ်သူပေါင်း1,100ကျော်လောက်လာတွေ့ပေးလို့ရမလားလို့ဆိုထားပါတယ်။စက်တင်ဘာ15ရက်နေ့ကပြင်သစ်နိုင်ငံဘော့ဒ်ဂါနီယာဒေတာဘုံမျိုးက Notre Dame Basilic မှာမြန်မာပြည်ကစစ်ပီးရှောင်ပြည်သူတွေအတွက်စုတောင်းပြုပွဲကျင်းပခဲ့ရာအစိုးရဖြူဖြူကျော်သိန်းကတချင်း9ပုတ်နဲ့အတူမြန်မာပြည်သူတွေရဲ့ယနေ့ချိန်ထိခံစားနေရတဲ့ဒုက္ခတွေကိုပြင်သစ်ဘာသာစကားနဲ့ကြိုးစားမျှဝေတက်တည်ခံပြောပြခဲ့ပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ